同心大力，同心大力，一门八人，一门八人，非常密，非常密，同心大力，同心大力，啊，一生活，非常有缘，多少把人都把非常的那样的嘛，所以阿罗呢，一地沙灰，如如世间家呀，熬一大锅，真好。
ရတာပါချင်းချင်းချိုချိုအဲ့မှာရတာရုပ်ပေါ်မှာဝေဒနာလို့နှလုံးသွင်းစားသွားတယ်ဓာတ်လို့နှလုံးသွင်းစားသွားတယ်အဲတချို့ကြတော့ဒီယုံကြီးကိုအာသုဘမြင်တာဟုတ်တယ်အဲအာသုဘနေပြီးဟိုဘက်ကအာသုဘကိုစားတယ်အာသုဘအာသုဘနဲ့စားတယ်ငါမပါဘူးပေါ့အဲဓာတ်ကိုဓာတ်ကစားတယ်ဓာတ်ကနှလုံးသွင်းသွားတယ်အဲတလုံးလေးနော်တလုံးလေးသဘောလေးတစ်ချက်ပေါက်ရင်တက်မှုရှိတယ်ဝေဒနာလိုပဲနှလုံးသွင်းသွင်းဓာတ်လိုပဲနှလုံးသွင်းသွင်းအာသုဘလိုပဲနှလုံးသွင်းသွင်းအသီးလေးတစ်လုံးပါဖို့ရည်ကြီးတယ်ရှင်ပြားလို့အလုံးတိုင်းမပါရင်လို့ဆိုရှင်နဲ့ပြည့်စုံအောင်ဒီနေ့ဝင်မှာပြည့်ဝရမယ်အသီးလေးတစ်လုံးလည်းပါရမယ်ကြည့်ဒါသူ့ရဲ့ကမ္မထံတည်ပြီးတော့ဖုံးသွားတာပါကမ္မထံမြတ်တယ်ဆိုတော့လူတန်းတဲ့လူတွေလည်းတမိုးရှိတယ်။မတမ်းမြင့်မြတ်တယ်။မိမိတို့ကမ္မထမ်းလမ်းကြောင်းမှာလည်းပဲအသည့်လေးတစ်လုံးပါပါတယ်။နောက်မမေ့ပါဘူး။အာဒါကြီးမကြိုက်ဘူးဆိုတော့ခါစားချက်အာဒါတော့အရင်ကြိုက်တယ်ဆိုတော့ခါစားချက်ဒီဘက်ကစိတ်တာ။ဒီဓာတ်ကိုတက်လို့နှလုံးသွင်းဆိုတော့စိတ်မရှိဘူး။ပြည့်စုံအောင်လည်းပုံပါပါလဘိုင်းချမနဲ့ကပြီးတော့သူရတာပေါ်မှာဆိုချင်ခံခါတက်သားဝတ်သားငါစတဲ့ပြင်မပါပဲနဲ့ရတာရတာရုပ်ကြိုရုပ်ရုပ်တိုင်းတိုင်းပုံသွားတာလေးလေးကြီးငါမပါဘူးသူကငါဖြုတ်ပြီးတော့ဆုံးဖုံးသွားတယ
င်ပြီးတော့ဆုံးဖုံးရပါဇလုံးတမာရလေးအတိပါဝါရင်းလို့အမတန်မြတ်တာဆုံးဖုံးနိုင်ဖုံးနိုင်အဲဒီကလေးဆုံးဖုံးလို့ပြည့်စုံပြီဆိုရင်မနေ့ကအတိုင်းပါပဲမိမိတို့စေချောမဲ့နေရာကိုအရောက်တပါချင်းစီပို့ပြီးလို့ရပါတယ်အချို့ဘွဲများကိုလည်းမနေ့ကအတိုင်းပဲအောက်ပါဖုံးပါပြန်စင်တာပြပါလေ။အမေမီတို့အောက်မှာဆင်းပြီးတော့အမြောင်းကြီးအများကြီးလည်းဖြစ်တယ်။ဆုံးဆုံးဆိုးဝဲအနေနဲ့ဆုံးဖုံးနိုင်ပါလေ။